မြို့တော်နိုင်ငံဟိုတယ်သားကြီးတဲ့ကပါဟိုတယ်သားကြီးတဲ့တော့မရှိဟန်ငန်းပဲရှိမိမလိုချင်လားဆေးလိုချင်လားအဲ့ဒါပဲရစာအုပ်ကတော့မရအစင်တန်းဆိုအဲ့ဒါဗျာအစင်တန်းဆိုအလကားနေကွာတော့တာမဟုတ်ဘူးဒီလိုနိုင်ငံနေရာတိုင်းဖွန်ကြောင်ဖို့ပဲကြည်နေကြဟုတ်တယ်မလားအပျော်ပါလောက်ပဲကြည်နေတယ်ဒီမြန်မာနိုင်ငံကြီးဟိုတယ်စားကြည့်လိုက်တယ်လူကအဆင့်ကွာတော့ကွာတယ်ဆိုပြီးအဆင့်ကွာတဲ့သူမနာလို့တယ်ဗျာအဲ့ဒါမသိရပြည့်ကိုကြတော့အဆင့်မိအောင်မနေဘူးလူလူစိတ်ပေါအောင်မနေကြဘူးနော်အဲ့ဒီတော့ဘုန်းကြီးတွေရောလူတွေပြင်းတရားတွေပေါ့ဗျာဟုတ်ဘူးလားဗျာနော်ဒီတော့ပြောတာကြမ်းလားဗျာဟိုပြေးသေးခြင်းလို့တပည့်တော်ကမခံကျင်ဘူးဒီဘုန်းကြီးတွေကိုတန်းတိတ်နေတယ်ဆိုတဲ့ဟာကိုအမြင်ကိုမခံကျင်တာမခံကျင်ဘူးဒီတော့ကြိုးစားတပည့်တော်လည်းကြိုးစားတယ်နော်ကြိုးစားတယ်အခုဒါပြီးဒီတော့စာကြီးတဲ့ဟောပြောပွဲအဲ့ဒါပြီးတော့ပြင်ဦးလည်းမှာ3ခုဟောပြောပွဲလက်ခံထားတယ်ပါတယ်တော့ဗျာအမျိုးသားစာကြီးတဲ့စင်ကာပူတပည့်တော်အကြောင်းအဲ့ဒီမှာတပည့်တော်4နိုင်5နိုင်လောက်ကြာ18တက်ရှိအပေါ်ဆုံး3တက်အပေါ်ဆုံးဒီရောက်1ဘီလီယံကျော်အကုန်ခံပြီးစောက်ခဲ့တာတော်တော်ကြိုးစားခဲ့တာပဲဒီလူတွေတော်တော်ကြိုးစားခဲ့တာပဲလီကွမ်ယူစာကြည့်လိုက်